သူဘန်းတဆရာကောင်းတာသူပြောပိုင်းမှာတွေ့နေရတဲ့စစ်စီရကျွန်တော်တို့တိရိစ္ဆာန်အကဲကကြီးတဲ့အခါမှာဆိုင်ရောက်ခံမှုဖြစ်နေတာထက် coordinated operation ပုံစံနဲ့သွားတယ်ဆိုတာကျွန်တော်တို့မြင်တယ်အဲ့ဒါတကယ်ကောင်းတဲ့အချက်လဲဒီမကောင်းဆိုးပွားလာတဲ့စစ်ကောင်စီကိုလူတွေကကြည့်မကြည့်ကျင်တော့တာဒါအမှန်တရားပဲကျွန်တော်တို့ကတဆင့်ရင်တဆင့်ချင်းသွားဖို့လိုတယ်နော်ကျွန်တော်တို့အနေထားရရောရယူနိုင်တဲ့ခရမ်းမီကြောင့်ရောအခုကြီးတွေရောကျွန်တော်တို့ဘက်မှာအမြဲတမ်းပဲခက်ခဲလှတယ်လို့ပြောရမယ်ဘာလို့လဲဆိုတော့တောင်ပိုင်းဒေသမလူဘူးလေနှစ်ပတ်အတွင်းမှာအာနာသိန်းစစ်တပ်ရဲ့တက်စကန်ပေါင်းရာနဲ့ချီတိမ့်ပိုက်နိုင်ခဲ့ပြီးအနည်းဆုံးမြို့ကြီး၄မြို့ကိုထိန်းချုပ်နိုင်တဲ့အထိမြောက်ပိုင်းမဟာမိတ်အဖွဲ့တွေရဲ့1320စစ်စင်ရေးကအရှိန်ဟုန်နဲ့ဆက်လက်ပြီးအောင်မြင်နေပါတယ်ခုဆိုရင်1320စစ်စင်ရေးနဲ့အပြိုင်စကိုင်းတိုင်းတွင်းမှာလည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေထိုးစစ်ဆင်တိုက်ခိုက်ခံရပြီးမဟာမိတ်တော်လှန်တပ်ဖွဲ့တွေကမြို့သိမ်းတိုက်ပွဲတွေကိုဇက်တိုက်ဆင်နွှဲနေကြပါပြီဒီလိုအခြေအနေတွေမှာနိုင်ငံတောင်ပိုင်းကဝိုင်းရင်တိုင်းသာလက်နက်ကိုင်တော်လှန်ရေးအဖွဲ့ဖြစ်တဲ့ကရင်မျိုးသားအစည်းအရုံး KMU ကလည်း1320စစ်စင်ရေးကိုကြိုဆိုကြောင်းထုတ်ဖော်ပြောဆိုခဲ့ပါတယ်ရန်ကုန်အင်းစိန်မြို့အထိတိမ့်ပိုက်နိုင်ခဲ့မှုတွေဝိုင်းရင်ကရင်လက်နက်ကိုင်အဖွဲ့အနေနဲ့1320လိုမျိုးစစ်စင်ရေးတွေဥဆောင်ဆင်နွှဲသွားဖို့ရှိလာနိုင်မလားလက်နက်ခရင်လိုအပ်ချက်ကရော KMU တို့ဘလောက်ထိစိန်ခေါ်မှုရှိနေပါသလဲဆရာနာရှင်စနစ်ကိုဘယ်လိုပုံစံမျိုးနဲ့ဆက်လက်တိုက်ခိုက်သွားမှာပါလဲစားတဲ့အခြေအနေနဲ့ပတ်သက်ပြီး KN ပြောရေးဆိုခွင့်ရှိသူပရိုဆိုနော်နီကိုမြန်မာနောက်ကဆက်သွယ်မေးမြန်းထားပါတယ်ခုလက်ရှိ KN ထိန်းချုပ်နေမြေတွေအတွင်းမှာစီးရဲချင်းတွေကဘလို့အနေထားရှိနေပါသလဲခင်ဗျာလက်ရှိကတော့ဟိုစားဒီတက်ခွဲတွေဆက်ဖြစ်နေတာဒါမဲ့ကျွန်တော်တို့ဟိုစားဒီလိုမျိုးဟိုကြီးကြီးရဲ့နဲ့တခါတည်းမြို့သိမ်းတက်ခွဲကြီးတွေအဲ့ဒီအထိတော့ဒီမှာပုံမှန်အနေထားရတော့တက်ခွဲတွေဆက်လို့ဖြစ်ပေါ်နေပါဗီလာဆိုတော့2023ဇန်နဝါရီလအနေနဲ့ကျွန်တော်တို့ခုလပိုင်းကျနော်အဲ့ဒီမှာကျွန်တော်တို့စီရင်လဲထုတ်ပြန်တာပြီးသားပါတက်ခွဲပေါ်35ကျုပ်ဖြစ်တယ်အဲ့ဒီမှာတောက်ဆုံးမှုကရန်ဘဲ4000လောက်တာအဲ့ဒီအထိကကျွန်တော်တို့စီရင်ထုတ်ပြန်တာရှိအဲ့ဒါတော့2023ဒါပေမဲ့အခုပြန်ကြည့်လိုက်မယ်ဆိုတော့ဒီအောက်တိုဘာလအထိမပါသေးဘူးနော်ဒါကတော့ချက်တက်ပဲဖြစ်ပမြောက်ပိုင်းအဖွဲ့တွေအနေနဲ့စစ်စင်ရေး1320ဆိုပြီးဖော်ဆောင်နေတာမျိုးကို KNU အနေနဲ့ထောက်ခံအားပေးတယ်လို့သိရပါတယ်ဆိုတော့ KNU ထိန်းချုပ်နေပြီတဲ့အတွင်းမှာရောဒီလိုမျိုးစစ်စင်ရေးကိုလှုပ်ဆောင်သွားဖို့ရှိနေပါသလားခင်ဗျာကျွန်တော်လုံးဝစေတော့အဲ့ဒါတွေကတော့ဟိုများများစသမရှိဒီလိုမျိုးပေါ်တော့เนาะတခါတည်းမြို့သိမ်းတိုက်ပွဲစင်ဒါကျွန်တော်တို့ကဒီလိုရှိပါတယ်ဘာလဲဆိုတော့ကျွန်တော်တို့ကဒီလိုဟာမျိုးဟိုနေပြည်တော်ရေးရဆိုတော့ကျွန်တော်တို့ကဒီတော်တော်လေးဟိုအခြေအနေပြန်တွေးထားတာလည်းအများကြီးရှိပါတယ်အယောင်မတချင်ကျွန်တော်ရောဖန်နေချင်တယ်တွေ့ရမှာမဆိုရအောင်ဆိုနေဇတ်ဒေတာမှာဒီမှာရှိတဲ့စစ်ခန်းလေးကိုအဖြစ်ပြည့်နေတော့တုံးထုတ်တာရဲ့နောက်ပြီးတော့အဲ့ဒီတက်စခန်းလေးကိုလုံးဝဟို neutralize ပြီးတော့မလှုပ်နိုင်အရှားနိုင်တဲ့အခြေအနေကိုလုံးပြလိုက်အဲ့ရမျိုးကျွန်တော်နေပြည်ပြည့်တိုးချက်လာပြီးတော့တင်းတိုင်တိုင်းလိုပဲပကူးတိုင်းလိုပဲအထိကျွန်တော်စစ်ဆိုင်မှာရောင်းမန်လဲဟိုကာလမပေါ်အထိကျွန်တော်တို့တက်ခွဲပြီးပေါ်ဆောင်လာခဲ့တဲ့အနေအထားသစ်ညင်းစင်းကျွန်တော်တို့အဲ့လိုပုံစံနဲ့သွားမှာအဲ့ဒီမြို့သိမ်းတက်ခွဲတွေကနောက်ဆုံးအချိန်တွေကြောက်လာမှပဲအားလုံးပြင်ဆင်တဲ့အနေထားရောက်မှာပဲကျွန်တော်ဟုတ်မှန်တာတော့ရှိပါတယ်အဲ့ရောက်လို့ဒီချက်ချင်းလက်ငယ်ကြီးတော့အဲ့ဒါကြီးရောက်ပေါ်လာတော့ပေါ်လာဒီမှာအထူးသဖြင့်ဒီရောက်ပိုင်းမှာဖြစ်ပေါ်နေတဲ့စစ်စင်ရင်ကြီးတွေကိုအထူးသဖြင့်ပေါ်တော့ဒီ10ရက်တည်းမှာကျွန်တော်တို့ပါသတိထားမိလို့ဆိုခါတိုင်းကျော်ဒီလိုမျိုးအကြီးကျယ်ဖြစ်ပြီးဆိုတော့စစ်ချက်ချင်းပေါ်တယ်ဒါပေမဲ့ဒီနေ့ဒီအချိန်ကာလမှာစစ်ဥမာပါဘလို့ကျွန်တော်တို့ဘက်မှာကျွန်တော်တို့ဒီတပတ်ခြွေလိုမျိုးကျွန်တော်ခြွေပလိုက်ရတဲ့ကတော့ဆိုတော့အဲ့ဒါမျိုးကြတော့ကျွန်တော်တို့ကြတော့ဒီလိုเนาะဒီလိုမက်ခြွေတဲ့ပုံစံနဲ့ကျွန်တော်ဖြည့်ရင်းဖြည့်ချင်းသွားမယ်နောက်ဘလို့ကျွန်တော်တို့ရည်မှန်းထားတဲ့ဟာတွေလာတယ်ဒီကျွန်တော်တို့ကွက်ကွက်လေးတော့မကြည့်ဘူးဒါအင်မတန်ကြည့်ပြန်တော့ဘူးဒီသူတစ်ပြင်းဒါချားတော့လူမျိုးတွေတော့ကျွန်တော်မပြောကျွန်တော်တို့ကရင်လူပြောပါတယ်ကရင်လူမျိုးပြောလိုက်ပြီးဆိုဘယ်လိုမျိုးနဲ့သွားပြီးတွဲနေရကျွန်တော်တို့ကရင်နဲ့ပုံမှာအများနဲ့တွဲထက်တွဲနေတယ်ဘူးအဲ့ကြောင့်မို့ကျွန်တော်တို့ဒီဟာလိုမျိုးလောက်ပြီးဆိုရင်ကျွန်တော်တို့ကရင်နဲ့ပမာနဲ့ပွဲနေတဲ့နေရာပုံပါမှာလောက်ဖြစ်မယ်ကျွန်တော်တို့အဲ့ဒါတွေကတကယ်ရေးပါတယ်အဲကြောင့်မို့ဒီပွဲတွေကချက်ချင်းလက်ငယ်ရောပေါ်လာဘူးဒါပေမဲ့တခုအားရစရာရှိတာကတော့ဒီလိုမျိုးမြောက်ပိုင်းကနေပြီးတော့ပါပဲဖြစ်ဖြစ်တဲတဲ့ဝင်ဟိုချက်ချင်းလက်ငယ်မပါလာသေးတဲ့ဒီလိုမျိုးနှစ်နှစ်ခွဲကြာလာတော့တခါတဲ့ဒီနေနဲ့အားနဲ့ဖြစ်လာတော့တကယ်အားရစရာကောင်းပါတယ်ဒါအန်ချက်ကြီးလည်းလုပ်ပါတယ်အပိုင်းမရှိပါနဲ့နောက်လာမဲ့အချက်လက်ဘယ်နောက်လာမဲ့ပွဲတွေကြာတော့ဒါဒီထက်တော့ဟိုဟန်ကျင်းမြေကွယ်တွေဖြစ်လာဘူးကညမှာဗာပြလို့ဆိုတော့ကျွန်တော်တို့တောင်းဆိုတာလည်းအဲ့ဒါချတာပါ KYU အနေနဲ့စစ်အာဏာသိမ်းပြီးကလေးကစတင်ပြီးတိုက်ပွဲတွေတိုက်နေကြတာမျိုးရှိတယ်မြို့ရဲကိုဝင်တိုက်တာမျိုးလည်းမကြာခဏတွေ့ရတယ်ပေါ့နော်
ဒါပေမဲ့အခုတိုက်နေတဲ့မြောက်ပိုင်းအဖွဲ့တို့မျိုးခဏလေးနဲ့စခန်းတွေမြို့တွေတိမ်းထနိုင်တာမျိုးမရှိခဲ့ဘူးဆိုတော့ဘာတွေကြောချက်ရှိနေပါသလဲခင်ဗျာအဲ့ဒါတော့အခြေအနေချင်းမတူကြဘူးဗျာဘာလို့လဲဆိုတော့ဒီအဲ့ဒီဥစားကြီးနောင်တွေအဖွဲ့ကြတော့သူတို့ချက်ချင်းလက်ငင်းကိုတိုက်ပွဲမပေါ်ဘူးတိုက်ပွဲမပေါ်တော့အသာလေးနေပဲကျွန်တော်တို့အဲ့လိုနေလို့မရဘူးစစ်တပ်အားရှိစစ်တပ်အားတိမ်းထနေတယ်ကျွန်တော်တို့ဘလို့မဒီလို့ဒီ new policy ကကျွန်တော်လက်မခံနိုင်ဘူးအဲ့ဒါတော့ကျွန်တော်ဘလို့မလည်းမခံဘူးအဲ့ဝဲချင်းချင်းဘာသိချင်းကျွန်တော်တို့ရင်ဆိုင်ရမယ်ဆိုတော့ကျွန်တော်ကောင်းတော့မှဖြစ်ရှိဆိုတော့အဲ့လိုပြန်ဖြစ်လာတဲ့အခါမှာကျွန်တော်တို့ချက်ချင်းလက်ငယ်ပါတယ်ဖြစ်လာနောက်ဆက်တွဲပြဿနာလိုက်သူသဖြင့်ကျွန်တော်တို့တော့တော့တယ်နော်တော့တော့တယ်အရင်ဒါကအရင်တော့ကျွန်တော်တို့ဂျုံခွေ့ပြတာတော့တော့တယ်နှစ်သိန်းကြီးပဲရှိတယ်ဒါက IDP ကိုပြောတာထိုင်းနိုင်ငံတော့မှာ follow ရတယ်ကျွန်တော်တို့တော့တယ်3,000ဆိုတော့တသိန်း5,000ကဘာလဲ3,000ကျွန်တော်3သိန်းခွဲအထိပဲပုံဒီတွေ့ကြုံရှိဘူးလေဒါပေမဲ့2021နောက်ပိုင်းမှာဒီစရနာတမိရတော့ပါကျွန်တော်တို့စင်နွဲတော့ဘွဲရအောင်ပို့လို့ပြင်ထန်မယ်ဆိုတော့ကျွန်တော်တို့သိတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့တွက်ထားတယ်အဲ့ကြောင့်မလို့မေးဘူးမေးလာတာဆန္ဒစင်းသမားတွေကမေးလာတာဘာတွေများမချို့တွက်ထားဘူးလားဒီလိုဟာမျိုးဖြစ်လာမယ်ဆိုကျွန်တော်တို့ပြောတယ်ကျွန်တော်တို့သိပြီးသားပါဒီတိုက်ပွဲတွေဖြစ်လာပြန်ဒီလိုပြည်ရတော့မယ်ဆိုတော့ကျွန်တော်တို့တွေ့ကြုံဥတာအလုံးစုံတော့ဘာတွေပေါင်း3,500မှရှိသေးတယ်အဲ့နိုင်ငံနဲ့ကိုလိုတာအထဲမှာအဲ့မဲ့ဒီတစ်ခါတော့အခုဆိုရင်ကျွန်တော်တို့ဒီ ID ကသက်ကြီးပဲဟာဘုရားခုနှစ်သိန်းကျော်ပါပြီဆိုတော့ကျွန်တော်တက်ဘွယ်တွယ်ဆွင့်နွဲပြီးဆိုရင်ဒီစိတ်ရသက်သက်ပဲဘယ်လိုမှကြည့်လို့ရအောင်။ဒါပဲဆိုတော့စိတ်ရမြတ်သက်သက်နဲ့ကြည့်လို့ရရင်ရမယ်တိုင်းပဲကျွန်တော်တို့လူထုတွေကဘယ်လိုဖြစ်။နော်အဲ့ဒါကြောင့်မို့ဒီလူထုတွေကကျွန်တော်တက်ဘွယ်ဖော်တော်ကလေးကအဲ့ဥပဒေတစ်ဖြစ်ဖြစ်နဲ့တိုးလာတာ။အစတော့ကတော့တောင်ငန်းထောင်ငန်းတောင်ငန်းတော့ပဲရှိလာတယ်။2020နှစ်အကုန်မှာ3သိန်းပဲရှိခဲ့တယ်။ဒါ2023တက်လာတဲ့အခါမှာဒါတစ်နှစ်တော့ပြည်သူ5သိန်းကျော်ပါပြီ။ဆိုတော့အဲ့ဒါတွေဘယ်သူကဝန်ထမ်းနေ။ကျွန်တော်တို့ပဲထမ်းနေရ။နိုင်ငံအကူအညီကိုတောင်းဆိုတဲ့ဟိုကျွန်တော်တို့ပန်ကြားတယ်သို့တော့ရတယ်ဒါပေမဲ့ကျွန်တော်ပြောရင်ကြာအခုက5သိန်းရှိတဲ့ IDP ကိုကျွန်တော်တို့လှိုက်ပြီးတော့ပြေးနိုင်တာတခါပြေးရင်စံတဘုံပဲရအဲ့ဒီစံတဘုံကအလုံးအလူ3သိန်းလောက်ဒီပဲရသေးတယ်အဲ့ဒီ3သိန်းကိုလည်းတတိယတာမပေးနိုင်စံတဘုံကပဲ1,000,000တစ်လပဲ2,000,000တဲ့ပုံစံလေးဆိုတော့ channel ကဘယ်သူပဲတောင်းကျွန်တော်တို့ပဲအဲ့ဒီတောင်းပုံထမ်းနေရဆိုတော့တစ်ဖက်နဲ့စစ်တိုက်တယ်တစ်ဖက်နဲ့လူမှုကျွေးနေရအဲ့ဒီမှာကျွန်တော်တို့ရတကယ်ဥစားရုံးကန်နေရတဲ့အနေအားအဲ့ဒါကြောင့်မလို့ဟိုလောက်ချင်တိုင်းလောက်လို့မရဘူးစိတ်ရသက်သက်ပြီးတော့ကျုပ်လို့မရဘူးအဲ့ဒါဟိုဘာပြောပြောနော်ဒါတွေကကျွန်တော်ရေရှည်ဟိုစီမံကိန်းတစ်ခုအနေနဲ့ကျွန်တော်တို့ပြတ်ချတယ်အဲစိတ်ရစီမံချက်ချမယ်ဆိုတော့အကုန်လုံးပြတ်ချပြီးတော့တခါတည်းအကုန်လုံးပါသွားတဲ့အနေအားရအောင်ပဲကျွန်တော်လုပ်သွားမှာလေးလာသူတွေရဲ့သုံးသက်ချက်အရာ KNU ကမြို့တွေကိုတိုက်ခိုက်သိမ်းယူနိုင်စွမ်းရှိတယ်ဒါပေမဲ့ထိမ့်သိမ်းထားနိုင်ဖို့အတွက်အခက်အခဲတွေရှိတယ်လို့ဆိုကြပါတယ်အဲ့ဒီခက်ခဲတွေကဘာတွေဖြစ်မလဲခင်ဗျာအဲ့ဒါကတော့ကျွန်တော်တို့တော်လိုင်းဖြစ်ပေါ်လာတဲ့အခြေအနေနဲ့ကျွန်တော်တို့ပြန်ပြီးတော့အများအားသိကြတာပဲဘာလဲဆိုတော့ကျွန်တော်တို့ကမြို့ကြီးပြကြီးတွေကိုလည်းဟိုတိမ့်ခဲ့ဘူးတဲ့အတွေ့အကြုံကလည်းမြို့ပေါင်း60တိမ့်တိမ့်မှုတဲ့အတွေ့အကြုံရှိတယ်အဲ့ဒီပြီးတဲ့နောက်မှာကျွန်တော်တို့ဘာပဲဟောင်းသွားလဲအောက်ချိုရေးလုံမှာကျွန်တော်ထားလိုက်အဲ့ကြောင့်မို့ဒီတစ်ခါလုံမဲ့ဟာအောက်ချိုရေးမှာတစ်ခါတည်းထချက်မပေါ်လိုက်နိုင်အောင်ဆိုလဲပြင်ဆင်မှုတော့ကျွန်တော်တို့စူးစမ်းနေတယ်အဲ့ဒါကြောင့်မလို့ဒီနေ့ကျွန်တော်ပြီးခဲ့တဲ့သတင်းစာရှင်းလင်းပွဲအောက်ကလဆယ်ရက်နေ့မှာအတိတ်အပြင်ကျွန်တော်ပေါ်ကလေး unit တခုပြည်တော်ကျွတ်မှာပါမယ်ပေါ်ကလေး unit တခုကျွန်တော်တိဆောက်တဲ့အခါမှာအတိတ်ကကြတဲ့ဒီသူဝန်ဆောင်မှုလုပ်ငန်းအချို့လုပ်ငန်းတကယ်ကဟိုကျွန်တော်တို့ဟိုအကွက်ဒေါက်စီလုပ်နိုင်အောင်ပူလျာပြင်ထားတာဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ရခဲ့တဲ့ online စပြီးတဲ့အချိန်မှာကျွန်တော်တို့ရခဲ့တဲ့အတွေ့အကြုံရအဲ့ဒီတော့မှစစ်ရေးအမြင်သက်သက်တခုပဲရှိတဲ့ဟာကျွန်တော်တို့ကတော်တော်လေးကိုဟိုကိုယ်ကရနိုင်ရတယ်ဒါသမိုင်းလည်းမကောင်းခဲ့ဘူးရှင်းရှင်းပြောရရင်စတဲ့ပြီးတော့မဟုတ်ချုပ်တာဘူးဆိုတာကျွန်တော်တို့သမိုင်းမှာရှိခဲ့တယ်။အဲအရမို့ကျွန်တော်အဲ့ဒါတော့တကယ်ကိုပုံသင်ခန်းသာယူပါရဲ့လို့စစ်စင်ရေးတွေလှုပ်ဆောင်တဲ့နေရာမှာအမေပေးစနစ် COC ကအရေးကြီးတယ်ပေါ့နော်။ဆိုတော့ KNU အနေနဲ့ COC ကိုတခုတည်းဖြစ်အောင်လှုပ်ဆောင်နိုင်ပြီလားခင်ဗျာ။အခုကကျွန်တော်တို့အစ်စင်ပြင်မဲ့လုပ်သွားမယ့်နေသားရှိတယ်ပါဘယ်လို့ဆိုတော့ကျွန်တော်တို့ဟိုဒီတော်လိုင်းရဲ့ဖွဲ့ဖြစ်ပေါ်လာမှုသမိုင်းနောက်ခံရောကျွန်တော်တို့ချက်တမ်းမှုတွေလုံးဝမတူဘူး။တပ်ပေါင်းစုတွေ LED ကိုကျွန်တော်တို့ဆောင်လာခဲ့တယ်ဒါပေမဲ့ဒီတပ်ပေါင်းစုကဘလောက်ပဲတစ်ခုပြီးတစ်ခုပြီးကျွန်တော်တို့ပြောင်းလဲပြီးတော့ခေါ်ဆောင်လာတဲ့ခါမှာဘယ်လိုမှရည်ရှိမခံနိုင်ဘူးလက်တွေ့လည်းမကြဘူးအထက်ကကြက်လာချေရော့ကမန်းကိုလုပ်တဲ့ကျွန်တော်တို့ရင်းနေတာပို့မြောက်ပိုင်းစုံပိုင်းရဲ့တောင်ပိုင်းစုံပိုင်းဒီရှစ်ပိုင်းနဲ့နောက်ပိုင်းအဲ့ဒါချေရော့ကမန်းလောက်ရတာကျန်ကျွန်တော်တို့တော်လိုင်းကလာမှာတော်တော်လေးအဆင်ပြေတယ်။ဟောနောက်ပြီးတော့နိုင်ငံရေးပြောင်းလဲဖြစ်သွားပြီးအဲ့ဒါမျိုးဆိုရင်တော့ပို့ပြီးတော့စူးစမ်းရတယ်ဒါပေမဲ့ကျွန်တော်တို့ပြည်ချုပ်ချက်ခါကြတော့ဒီဘက်ပိုင်းမှာသူတစ်ဖြစ်ကျွန်တော်တို့ဟုတ်ကဲ့ပေါ့နော်ကျွန်တော်တို့ဒီလိုမျိုးတောင်းအောင်ထမ်းဆောင်လာတဲ့အခါမှာကျွန်တော်တို့အသေးစားသုံးသပ်တယ်ဒီလိုမျိုးစိတ်ရေးကဏ္ဍရအရင်ကအလုပ်မဖြစ်ခဲ့တဲ့ဟာပေါ့ကျွန်တော်တို့မလုပ်ချင်တော့အဲ့ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ဘာပဲဦးစားပေးတော့တယ်ဆိုတော့ဒ
ဒီလိုမျိုးဟန်ချက်ညီညီနဲ့ပေါ့နော်ဟိုသူပြန် coordinated operation လို့မျိုးဟာလို့ကျွန်တော်တို့အားတန်အဲ့ဒါလည်းပြောတာပြောနေရလူတွေတိတ်စိတ်မဝင်စားဘူးပြ။တိတ်စိတ်မဝင်စားဘူး။အဲ့ဒါကြောင့်မို့ကျွန်တော်တို့တဖြည်းဖြည်းဖြည်းနဲ့လုပ်နေတဲ့အပိုင်းတွေရှိတယ်။အဲ့ဒီ coordinated operation တွေတစ်စိတ်တစ်ဒီလုံးနိုင်တာဆောင်တဲ့ coordinated operation တစ်ခုကိုဖြစ်လာဖို့အတွက်ကျွန်တော်တို့လုံးမနေတယ်။အဲ့ဒါကိုပြောနေ။ဒါပေမဲ့အခုဝန်ထမ်းဆရာကောင်းတာအခုမြောက်ပိုင်းမှာတွေ့နေရတဲ့စစ်စစ်ရကျွန်တော်တို့တင်ရှာအကဲခတ်ကြည့်တဲ့အခါမှာချိန်ရောက်ခံမှတ်တူဖြစ်ဖြစ်နေတာအထက် coordinated operation ပုံစံနဲ့သွားတယ်ဆိုတာကျွန်တော်တို့မြင်တယ်။အဲ့ဒါတကယ်ကောင်းတဲ့အချက်လဲ။ဒါဆိုတော့ဒီဟာဒီလိုလုပ်ဖို့အတွက်ကျွန်တော်တို့အတွက်နည်းနည်းပို့တော့အခက်အခဲကိုရော့ကျသွားပြီဆိုတော့ကျွန်တော်ခံမှန်းမှုရတယ်။အဲဒါကြောင့်မို့အဲ့ဒီဒီအတိုင်းဆက်လုပ်ပြီးတော့ကျွန်တော်တို့ဒီစီအာဖြင့်ကျွန်တော်တို့အေးအေးဆောင်ရွက်တဲ့အခါမှာဒါပို့ပြီးတော့မြင်သာထင်သာရှိလာမယ့်အချက်တွေကိုကျွန်တော်တို့အဲ့ဒီနေ့တိုင်းနဲ့ပဲကျွန်တော်တို့ဆက်လက်ပြီးတော့လုပ်ဆောင်သွားပါမယ်။တမဟာနေမြေတွေလိုက်စစ်စင်ရေးတွေကိုဆောင်ရွက်တဲ့နေရာမှာ COC ရအားနည်းမှုရှိလာနိုင်မလားခင်ဗျ။ဒီပုံမှာရော KYU အနေနဲ့ဘယ်လိုသုံးသပ်မိတာမျိုးရှိလဲခင်ဗျာ။ကျွန်တော်တို့အနေနဲ့ချက်ချက်ကမှတူတဲ့အောက်မှာပဲရှိပါတယ်။ဒါပေမဲ့လုံလင်းကင်နီးဒီနီးဒီဟာရကွဲပြားတဲ့အရှိတယ်။နီးပါဘလို့လို့ဘယ်လိုပုံစံနဲ့လုပ်ရမလဲ။ကိုနေရာကိုဘယ်လိုလုပ်မလဲဒီနေရာကိုဘယ်လုပ်မတူဘူး။ဒါပေမဲ့ကျွန်တော်တို့ပြောနေတာပေါ့နော်။ဒီတိုင်းတာဆောင်တဲ့ဟာတစ်ခုခုဖြစ်လာဖို့အတွက်ဆိုတော့ဒါကတော့ဒါချက်ချက်ကမှတစ်ခုတည်းအောက်မှာပဲရှိရမယ်ဆိုတာကျွန်တော်တို့လုံထားပြီးသားပါ။ဒါပေမဲ့အချိန်ကာလမရောက်သေးဘူး။ဟုတ်ကဲ့ပြည်သူလူထုကိုတည်င်းစကားပါလို့တာမျိုးရှိမလားခင်ဗျာ။โอ้ดีสิสิเยเนี่ยกูก็ลูเดียเนี่ยตะอาอุซาเนาะดาแล้วจนโดด้าเลยว่าพลัสโปรดีมาก้องซูกว่าล่ะเนี่ยสึกกองจีก็ลูเดียติไม่จริงเนาะดาตะอําเนี่ยเว้ยดาแม้ผิดตีในแต่คู่แยกเฉินนี่ผิดตีในแต่จนโดดอลลาร์เยเนี่ยผัดตันไม่อยากอ่ะโหตะปอนเนี่ยตั้วลงไม่อยากรู้สึกอ่ะดาติโหตะเช็ดเนาะจนโดเจินนะอะไรอย่างงี้จนโดว่าคือเว้ยดิดีโกจုံปิดลาได้อนิทาเยนอกนี้โกยังဟိုတွားရမယ်ရမန်းချက်တွေအဲ့ဒီအတိုင်းပေါ်ဆောင်နေဘူးဖြစ်ဆိုရင်ကျွန်တော်တို့ကတစ်ဆင့်ရင်တစ်ဆင့်ချင်းတွားဖို့လိုတယ်နော်ကျွန်တော်တို့အနေထားရရောရယူနိုင်တဲ့ခရမ်းမျိုးရောအခုကြီးတွေရောကျွန်တော်တို့ဘက်မှာအမြတ်တမ်းမှာပဲခက်ခဲလှတယ်လို့ပြောရမယ်ဘာလို့လဲဆိုတော့တောင်ပိုင်းဒေသမတူဘူးလေဟိုတောင်ပိုင်းဒေသဆိုတာတော်လေးကိုတော့ယူသွားမယ်ဆိုရင်ရောအနောက်အနောက်သွားတွေကတော်တော်များတယ်ဆိုတော့အဲ့ဒီအပိုင်းမှာတော့ကျွန်တော်တို့လည်းအသေးစိတ်ကိုပြောနိုင်ဘူးဒါပေမဲ့လို့ဒါတော့ကြော်သိချာတာတော့ကျွန်တော်တို့ရီမန်းထားတဲ့အတိုင်းတစ်စိတ်ချင်းတစ်စိတ်ချင်းပေါ့မယ်ဆိုတာ။ဘာဖြစ်လဲဆိုတော့ဆက်အောင်သိမ်းပြတဲ့ကကျွန်တော်တို့ပူလည်းပဲဟိုပေါ်တဲ့နေပဲကျွန်တော်တို့ကပြောတာကျွန်တော်တို့တော့ပြန်ချင်ထောက်တယ်။ကျွန်တော်တို့ဟိုသူသဖြင့်ဒီမြို့ပေါ်ရောက်လာတဲ့ကျွန်တော်လူငယ်လေးရောအများဆုံးတက်ခတ်ထားတဲ့သူဖြစ်တယ်။သူသဖြင့် CDM ကိုအများကြီးလက်ခံထားတဲ့လူကတော့တောင်းချီပြောရှိတယ်ဆိုတော့ကျွန်တော်နေပြတဲ့မှာဖြစ်ပါတယ်။ဆိုတော့ဒီဟာတွေကကျွန်တော်ဆက်ပြီးတော့ရုံးကန်နေတယ်။ဘာပဲဖြစ်ဖြစ်ကဏ္ဍပေါင်းစုံကကျွန်တော်တို့ကတော့ဟိုဒီလိုမျိုးဥစားပေါ့နော်ဒီချက်ချင်းနဲ့ငယ်မလို့ဆောင်နိုင်သေးဘူးဆိုတော့ဒါနဲ့အစင်ရေးစင်ရင်းနဲ့ရှိတဲ့ညဟိုနိုင်ငံရေးကဏ္ဍမှာဟိုအစီအမံခန့်ခွဲကဏ္ဍမှာအားလုံးကဟိုတခါတည်းထချက်မှုပါလိုက်ပါနာပြီးတော့ဟဲ့ကျင်းရေလုံးနဲ့ပြောရဲကျွန်တော်အဲ့ဒါအားဆိုင်နေပါတယ်လို့နော်အဲ့ဒါကြောင့်မို့ဘာပဲဖြစ်ဖြစ်သူတို့ဖြင့်ဒီမကောင်းဆိုးရတဲ့စစ်ကောင်စီကဘယ်လိုနည်းပဲဖြစ်ဖြစ်သူကကြဆုံးကိုကြဆုံးသွားမှာပဲကျွန်တော်တို့ကလည်းအဲ့ဒီတက်ဟာသွားတဲ့နေရာမှာကျွန်တော်တို့အပြည့်လက်နိုင်ဘူးလေကျွန်တော်တို့ကနေသားတကြတဲ့အားလုံးကစနစ်တကျရှိရှိနဲ့ပုံစံတကျနဲ့လုံးဝပြုတ်ပြင်းမဖြစ်တဲ့စနစ်တစ်မျိုးကိုတော့ကျွန်တော်စူးစမ်းနေပါတယ်။အဲဒါကြောင့်မို့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကတနည်းတော့အခါမှာတော့အားလုံးကြုံလုံးစုံစည်းကြပါလိမ့်မယ်လို့ပြောချင်ပါတယ်။